စာချင်းမာနေတဲ့ရေတွက်များတဲ့ချိန်တုန်းကလည်းဟိုဘယ်လိုပြောလဲကြောက်သွားသေးတယ်ပေါ့။နောက်ခီးပြီးနဲ့လည်းရေတွက်ကလည်းပူပူများလာနေ။အော်စိတ်ကကြောက်စိတ်ကနည်းနည်းချင်းညော့ညော့သွားချာ။အိမ်စားမရှိရင်တော့အိမ်မနေရအောင်လုပ်မှာပဲ။ဒီချိန်ကလည်းရတဲ့လာနေပူသွားပြီးတော့လောက်ရမယ်ချိန်လည်းမဟုတ်ဘူးဆိုတော့အဲ့တော့ခဏ20ပြည့်တော့ unlucky ပါပဲ။ဟုတ်။ညာလက်ဆိုင်မှာတော့လက်လျှော့လိုက်ရတာအများကြီးပါလေ။ကိုယ့်ပြောလိုက်တာလေဟာလေတော့ပတ်မှာဖြစ်မှာဆိုတော့လေအာပြောဆီလက်ကြအခုလာစရာအိမ်မှာပဲပေါ့နော်အိမ်မှာပဲအိတ်လိုက်စားပေးပေါ့နော်အဲ့လိုပဲ IP နဲ့ဆော့လိုက်ပြီးတော့အပင်လေးတွေ okay လောလာနာပြီးတော့အပင်လေးတွေရောင်းလိုက်အဲ့လိုပဲဖြတ်တန်းနေပါလေပြီးဆိုတော့တိတ်မတော့ပြီးဆိုတော့တိတ်မတော့တော့ဆီရနေရအဲ့လိုကြောင့်လေလူနာရီကတော့အဲ့လိုတိတ်ဆုံးမှုနှောင်းအောင်နောက်ပြီးတော့ကုဆတ်မှုနှောင်းအောင်အရင်မြန်နေတယ်ပေါ့နော်ဟိုဒါမဲ့ဘယ်လိုပြောမလဲဟိုအားလုံးပဲအဓိကတော့ဟိုတော်တော်များများအဲ့ဒီတော့အစစချင်းမာနေတဲ့ရေတွက်များတဲ့ခြေပုံကနည်းနည်းဟိုဘယ်လိုပြောမလဲကြောက်သွားသေးတယ်ပေါ့နော်နောက်ခီးပြီးနဲ့လည်းရေတွက်ကလည်းပူပူများလာနေအောင်စိတ်ကကြောက်စိတ်ကနည်းနည်းချင်းညော့ညော့သွားချာတော့ဆိုတော့ဒါပဲလေကိုယ့်ကိုအလုံးဟိုကိစ္စမရှိရင်တော့အိမ်မနေရအောင်လုပ်မှာပဲဒီချိန်ကလည်းရတဲ့လာနေပူသွားပြီးတော့လောက်ရမယ်ချိန်လည်းမဟုတ်ဘူးဆိုတော့ဟိုဘာကြီးပြင်းအိမ်မှာပဲပုံနေဖြစ်တယ်ဟုတ်ဖြစ်တဲ့ကြတာဒီလိုပါပဲ depression ကတော့ဟိုနေရတာပေါ့နော်2020ရောကိုယ့်အတွက်ဘယ်လိုနှစ်မျိုးဖြစ်မလဲအဲ့ဒါလေးပြောပြပါဦးမလားအော်နည်းနည်းဆိုးဆိုးဝါးပါမယ်ဟုတ်လို့ဆိုအိမ်မှာဒီ covid-19 ဒီ covid-19 ပေါ့နော်ဒီကိုနာဗိုင်းရပ်စ်စဖြစ်တဲ့ကြောင့်လည်းစပြီးတော့ပမာပြတာဒီပါလို့ဆိုတော့ဟိုပါဒီဇန်နဝါရီမှာစပြီးဖြစ်နေဆိုတော့ဒါဇန်နဝါရီကတိုက်တော့အစောရရဲ့တကယ်ဒီလိုနဲ့ပတ်စံချာတဲ့ change ဆိုတော့အိမ်မှာလည်းစပြီးတော့ဟိုပြတ်တာပေါ့နော်ပြီးတော့ဟိုအကုန်လုံးရှင်းလာဆိုလည်းမရက်ပါဘူးဟိုတွင်းရရှိရပတ်စံဒီဟိုပေးရရှိရပေးနေရတယ်ဆက်လို့ပြီးတော့ဝင်ဝင်တာမရှိရပါဘူးအဲ့တော့နည်းနည်းတော့ဖတ်ပြီးတော့ဖြစ်တာပါအဲ့တော့ခဏစရာတော့ unlucky ပါပဲဟုတ်အော်နောက်လက်ဆိုင်မှာတော့လက်လျှော့လိုက်ရတာအများကြီးပါလေကိုယ့်ပြောလိုက်ထားတဲ့ဟာတွေလည်းတခုမှဘာတခုမှဖြစ်မှာဆိုတော့ဒီလည်းအော်ပြောစီလက်ကြာ first week မှာပုံစီလက်ကြာပါနော်ကြာနည်းနည်းနေတတ်သွားပြီဟုတ်အရင်နေ့ပုံဝင်ချက်မှာတော့ positive တိတ်ပြောမရှိဘူးဒီလမ်းထဲမှာလည်းတက်ရောက်သွားလို့ကျွေးတယ်ဒါပေမဲ့ဟိုတိတ်မရှိဘူးပေါ့နော်ဆိုတော့အော်ဘယ်လိုမှအပြင်ထွက်တာတော့နည်းနည်းကျဆက်ရတာပေါ့နော်ဒီခါလေးကြောက်လို့ရှိရင် IP ကလည်းအိမ်မှာရဲ့နေရာဆိုတော့ဒီလည်းပြင်းတော့ไอจีจีจ่าจังเลยพออะแล้วเนเนี่ยอเปลี่ยนไปเลยทัวร์การ์ดไปตัดหมองน่ะเอาชื่ออ่ะปะเนาะだแม้แต่อเปลี่ยนตัวเนี่ยมัสตัดတယ်နောက်ပြီးတော့ဟိုဟိုဘယ်လိုပြောမလဲဟန်ဆန်တိုက်ကြိုင်းတော့ဟိုရက်ပြန်ပေါ့เนาะရက်ပြန်အောင်ဒီစပရေးဝင်းထည့်ွားတယ်ပြီးတော့စပရေးအခုကင်ပြီးရတယ်ဟိုစပရေးနဲ့ပြန်ပြီးအာစပရေးဖြန်းတယ်ပေါ့เนาะကောက်တယ်လို့မျိုးဖြန်းတယ်ဆိုတော့အဲ့လိုမျိုးလေးတော့လုပ်ဖြစ်တယ်ပေါ့เนาะဒီကလာမှာတော့ငွေကြီးစီမံခန့်ခွဲမှုပိုင်းနဲ့ပတ်သက်ပြီးဘယ်လိုမျိုးလေးရောဒါချိတ်ချိတ်သုံးဆွဲပြင်လဲအဲ့ဒါလေးလည်းပြောပြပါအောင်အာအဲဒီကတော့ကိုကအမေရှိနေရတယ်နဲ့တော်ပြီးရပါတော့ကိုကစီကတ်တာပေါ့ဝင်းဝေးဆိုလဲတာဝင်းဝေးအနည်းဆုံးနှစ်လို့ပြောကြတယ်လူပညာရှင်တွေပေါ့ဒါအစ်တင့်အတွက်ပေါ့ဘယ်လိုမျိုးလေးဖြစ်လဲမထောက်မလဲအာဟုတ်တယ်အနည်းဆုံးဝေးပြောမှာပေါ့ပြီးတော့အများကြီးသူကတော့ညားနေကြတော့ပါပဲဒါပေမဲ့ကိုရီးယားကျတော့လေရိုးရိုးအစရောပဲအော်စရောပြမလားဘယ်လိုပြောမလဲဘုံကတော့နည်းထိခိုက်တာပေါ့လမ်းမိပါတယ်လူချင်းစလုံးချင်းဒါသတင်းချုပ်ပေါ့နော်ပြောမယ်ဆိုရင်သတင်းချုပ်တော့မယ်ပေါ့ဆိုတော့အော်ဒီလိုချင်းမှာပွဲပြန်စပြီလေနော်အဲ့တော့ဒီနေ့တော့လွမ်းမိတာပေါ့ဒါပေမဲ့တို့အစတခြားလုပ်တွေတော့မပြောတတ်ဘူးတို့ဒီအတတိမတ်နဲ့ပတ်သက်ပြီးတော့အလုပ်တွေအကုန်လုံးကတော့ပွဲတွေပါတွေကစတော့ဒီလေးကြာတော်လေးကြာမှပဲပြန်လုပ်ဖြစ်ကြမယ်ထင်ပါမယ်ဟုတ်